สะดุขุยอสะบุนีทองสุละลิสิตะละไข่ทันคูนิดาเยชูกุนิสปีดาเดสเยเมเดสโยฮันดาเลตตอฉันเวลคุลองพัดฉองละพลงลองละสะกะดืออลันลออะไคอะกันบาอันไลขวยตะละอะเวดีอเมยาตาอะกาวอะโตยี้ไยดูมาตาบวาฉันดูมาโบมุขุผ่ออะโตทาวปั้นสุวะซะละกันคุคลองมาบวาฉันละติบาลอစိတ်လေရတဲ့စမွတ်စစ်နဲ့ဖလောက်ချန်တလအဝေးတီတာခလိုက်တလူအတလယေရှုလစပိတာခလိုက်ချန်ဝေတာစိတ်ယေရှုရပ်ဘီယပေါထယမကပမမတိုင်းနတော့ဖလောလဲနကနဖလောလဲစမွတ်စစ်အကနဖလောလဲစိတ်လေရအကနဖလောလောအခိုင်ဘူယောခလိုက်စဘောတလိုင်းဘောတလိုင်းနော်တိရလန်အတဤမွေဝေဒီတမ္မိုင်တဖလိုက်စဒူမအခိုင်လောစအလန်ကဒီအဝေဒီတာဆာလုတောင်လန်လဲဆအအကလာစေဝေဒာအယောမွေရဖို့ခွာတပေါင်းလကကြခုနာအလုစေအဝေဒီယူဝဝခလိုက်မတာဤလမွေဘာနဲ့ယေရှုတဲ့အဝေဒီအနန်ဆာလဖာနောဒါဘာပနန့်ကဤအဝေဒီကထိုင်လန်းဝေလခုလောင်းခုဘုံပါတာယေရှုမာလဝေဘုဒ္ဓပစာအဖို့ခွာရောလခလကထထိုင်းတဲ့ပါလစတိဖောနောထောင်းလောင်းပါစလအဒါဘာနောလပနန့်ကလကြီးစခိုင်းလက်ချီနောအဝေဒီထောင်းနေဝေတာစိတ်လွတ်အသစကထထိုင်းလစတိနောမွဲ့စနောလိုင်းအဝေဒီအန်စံဝေတာစိတ်ဝေမွဲ့ပါနော်လပကွေးလိုက်တီစိတ်ဝေစိတ်လေးရာဘာခိုင်ဆုံလိုက်အဝေဒါခလိုက်ဆာအဝေဒီတာလောက်ပါဝေစိတ်လေးရာခိုင်ဆုံတရှဝေတာမထိုင်းစထောင်းအလုံးလောဘိုးစကွေအတအတွနော်ပရှားအဖုခွာမှုပါထုတ်စအာလပမာဂရန်ချမန်ဝေလောအိမွဲ့ရာရောရလောက်ပါနဲ့တီစိတ်လေးရာခိုင်ထောင်းရုပ်ဝေယောမွဲ့စကွေအတအခိုင်အတွနော်ထောင်းတာပရှားအတအဝေလမေလာလာနောမာရုပ်အဝေယောမကဆာယွာအစတာထုအပရလော